Ningalaba, tengejino ye, dinero, tatalo, hinchachame, no? Dima, bebia, ne, jamsaine, hin, chame. A cool sea ogo, a jam for out dead hame, no? Dima, look at the seedle, send them to out, no tame, daharo, bebia, bebia, don't the delay, don't hurry, now be up, bang and beat. Go let, send them. Mada, bang a bit, you bang a beer, and yam, mahoho, non, nene chocolate, bang a bit. Now, ma, see oga, not see gum, and yali, tepe tame, no, bows a baby, job, a dread. Dee, bang a beer, dee, to say go, don't hurry, no, dee, gawa, and a lee, churring, and a bang a bit, mahoho, not beat up. Dee, o saga, jarro.หม่อหม่อบ่เนาะตัวถ้าตะตะลุ่ชะแม่สรุจะมางาหม่อนี่จะตาหม่อหนูไม่ต้องหมูที่องค์สาก็หม่อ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 หมดตรงแม้พี่รอที่หากันจะรอหมูสีบ่เนาะไอ้หมูสีก็แลตรงแม้อะคือเป้ยะกูอะยินอู้ซ้องอย่าตาเนี่ยแม้เนาะสาเลยเนเน่แท้แม้นาไปเลยสิยดาก็รอตะจาตะจาเนเน่แท้มั้ยเอ๊ะตูโหดาเป้ยะก็รอเลยยาตาเนี่ยเลยสว่าอะไรไม่รู้เนี่ยไล่ตามเหมือนหมดปุ๊เนาะอปออ่ะนี่เว้ยผุเมยาตาก็รอหน่ําหมดหน่ําบูถ่ายแม้ติโลမျိုးเลยอิ่มเปียบาเด้เป้ยะก็ละติเนเน่ลูกเลยอิ่มไม่เปียบูเลยตั้วยังเปาะๆเลยสรอก เออตุเปียๆโหจ่อได้อาการจ้าโลษิญเลยจม้าจิตตัวออกที่จ่อดาမျိုးမဟုတ်ဘူးเนาะခက်ပြပြောလေးဒါမှာပဲတပြရဲ့အခြားတာကရှိနေအောင်မယ်เนาะဒါဆိုတော့ခက်ပြပြောလေးပဲจ่อမယ်ဒါကတတ်တတ်လွတ်စားတယ်လူတွေကကြာတော့လေသူတို့အတွက်ကချင်းငန်ဆက်ပေါ့เนาะဆိုတဲ့ဟာမျိုးကမရှိဘူးဆိုတော့တခါလေးကြာလို့ရှိရင်အပြောင်းလဲလေးပေါ့เนาะဒီအခြားအရွက်ကြော်ကြီးပဲစားတယ်ခါမှာခရင်းမလိုက်ဘူးဒီလိုပုံစံမျိုးလေးလှုပ
ရအောင်လို့အတွက်ကြောင့်လို့ပေါ့နော်ဒါမှသူကဟိုဒီခါကျမကြော်တာတော့ငရုပ်သေးစိတ်နေပါလေဘာမှတော့မထည့်ဘူးအဆက်ကိုမထည့်ဘူးပေါ့နော်ဒါပေမဲ့ငရုပ်သေးစိတ်ချက်ချင်းလို့ရှင်ရယ်လဲရတယ်ဒါဆိုရင်ဆက်ဆက်ကိုရတာလေးရမယ်ပေါ့နော်ဒီလိုခပ်ပြပြအနေအထားလေးမှာပဲဆက်မယ်ဒါဆိုလို့ရှင်တော့ ကဲကျွတ်တော့ဘယ်လိုလဲတခါတည်းရောပြီးတော့ခတ်သွားလိုက်တယ်နော်အခုဒါကတော့ကျွတ်တော့ပြူကိုဒါပြရိုက်ထားတာပါကျွတ်တော့ပြရိုက်ထားတာထည့်ပြီးတော့ကြော်မယ်ကဲကျွတ်တော့ပြူလေးတွေအရောင်ပြောင်းလာမယ်အနံမှွေးလာတယ်ပြီဆိုလို့ရှိရင်တော့ဒါသစာပလာလေးတွေထည့်မယ်နော်အတူတူတော့နည်းနည်းလေးမှွေးပြီးတော့အရောင်ပြောင်းသွားတဲ့အထိခဏလေးထားပြီးမယ်နော် BB ဆိုရင်အရသာအတွက်မှုန်မှုန်ထည့်လိုက်ပါမယ်အခုဆိုလို့ရှင်တော့ဒီချက်မဆိုင်ရတော့ကြော်ထားနေတဲ့အရန်ကိုအနံ့မှွေးနေပြီ ဒါကတော့စားနည်းနည်းထည့်လိုက်တာပါစားကတော့လေဒီခါတည်းကျချွတ်ချက်မဆိုင်ရအရန်ငန်နေဆိုရင်စားကိုရှော့ထည့်ပါတော့ဒါကတကြားကိုထည့်လိုက်တာပါဒီချက်မဆိုင်ကတော့အရန်ငန်နဲ့ချက်မဆိုင်မျိုးမဟုတ်ဘူးပဲငပြရလဲမငန်ဘူးဒါမှမဟုတ်ကျွန်မစားထည့်တာပါတော့
ပင်ငယ်ပြီအငယ်နဲ့ကြောင့်မယ်ဆိုလို့ရှင်တော့စားလုံးဝမထဲပါနဲ့ကြံစားလည်းငယ်နဲ့ပင်ငယ်ပြီရလည်းငယ်နဲ့ဆိုလို့ရှင်တအားလေးသွားမယ်ကိုကကိုကြံစားပြန်စားကြည့်တယ်တော့မငယ်ဘူးပင်ငယ်ပြီရလည်းအချို့တောင်မှကျွန်မစားထည့်တာပါကဲအခုပင်ငယ်ပြီတွေထည့်လိုက်မယ်ဒီရှင်းချက်နေရအရန်လွယ်ပြီးတော့တတ်တတ်လို့စားတဲ့လူတွေအတွက်အရန်လည်းအရသာရှိတယ်အားသာလည်းရှိတယ်ပင်ငယ်ပြီတို့ပဲပြလို့
그 외에 나알에 브라노 도토리고 무이니비 그래서 디 이제 쳐다래 디 이제 변비로 캔차고다래 아티보노 쪼비메 바서 쳐다르가 네네 캔차착리 쪼레 보자미 보노 디 조니야 에마 미미야 변맷미비로 쪼라리 포시로와 보노 두 미네메 따따로 사진 소인 쪼사다데 소비로 두 뜨리 변야비로 จังโจจี้จี้ดาตะเกะกูเลยอะยาตาสิพี่รอกลับมาเด้ดีจัมไซด์ทุกข์ก็รอลีตัวบลูคอมเลยยังเลไม่งานตะโลမျိုးอะရှင်อีดิเลไม่ป่าวตะคาเลจ้ารุษิญตะชุจัมไซด์เนี่ยจ้ารุตะอะရှင်เนี่ยออกชีไบนี่บาแท้ทาเลยส่วนไอ้อุษาริโอรอ ပေါ်လှိတဲ့ချိန်မှာဖက်ထုတ်လိုက်ပါเนาะဘာလို့ဆိုတော့အားရှင်လို့ရှင်လဲစာလို့မကောင်းတာဒီကတော့အပေါ်ပိုင်းအနှုတ်လေးတွေပဲပေါ့เนาะတော်တော်များများဒီအထုတ်ထဲမှာထည့်ထားတယ်ဆိုတော့ဒီတခါတော့ကျွန်မတို့တော်တော်အဆင်ပြေသွားတယ်လို့ရတာလေကြွယ်ပါဆိုတော့အကုန်လုံးနှုတ်လေးတွေပဲဆိုတော့အားရှင်လို့ရှင်လဲစာလို့မကောင်းဘူးလေအခုဆိုလို့ရှင်တဖြည်းဖြည်းနဲ့သူရဲ့အရေးလေးကခံလာပြီပေါ့เนาะ အခုဒီလိုမျိုးအနေထားလေးရောက်ပြီဆိုလို့ရှင်တော့ဒါပြပြထည့်လိုက်ပါပြပြကဒီလိုပဲပြပြလေးကြော်ထားတဲ့ခါကျတော့လာနဲ့လာသလိုအရာသာလည်းရှိတယ်ရဲ့သူတို့ကိုနှက်ဆက်သွားအောင်လို့ဟောအောင်လှမ်းပြီးတော့ဖွင့်ပေးမယ်เนาะဓမ္မအရာသာကြီးအလုံးဟာနှက်ဆက်သွားမှာ အခုဓမ္မ ပင်ကပိလေးကိုလည်းနည်းနည်းထထည့်လိုက်မယ်။ဒါဆိုပဲပြထည့်လိုက်ပြီးတော့မှွေကြည့်တော်လေ။အဲပင်ကပိအတွက်အရာသာလိုနေလိမ့်မယ်။ပင်ကပိနည်းနည်းလိုအပ်နေသေးတယ်ဆိုပြီးထည့်လိုက်တာပေါ့နော်။အခုဒါကတော့မိုစီကိုထည့်လိုက်တာပါ။ဒီမိုစီကိုဝယ်တဲ့အခါကျလို့ရှင်လေ၊သူကအပြစ်အကျဲနှစ်မျိုးရှိတယ်နော်။အကျဲကတော့ကျွန်မမကြိုက်ဘူး။ဒီလိုအပြစ်ကိုပို့ပြီးတော့ကြိုက်တယ်။ ပို့ပြီးတော့ဟင်းနေတဲ့ထည့်ရတာလည်းအဆင်ပြေတယ်လို့ထင်တယ်လေ။ဘယ်မှုစီဒီအကျဲကြတော့အများကြီးထည့်ရတယ်။အများကြီးထည့်ပြီးတော့အကြသာကြတော့ထွက်မလာဘူး။အများကြီးထည့်လိုက်တဲ့အတွက်ဟင်းကလည်းဘယ်လိုခေါ်မလဲ။တခါအဲ့မိုစီရဲ့ဒီအရေပေါ့နော်။အဲ့ဒီအရေကြီးကိုပြန်ခန်းဖို့တခါစောင့်နေရအောင်ပဲ။ဆိုတော့တိတ်အဆင်မပြေဘူးပေါ့နော်ဒီလိုမျိုး။အပြစ်ပေါ့နော်။အပြစ်ကိုပဲကျွန်မပို့ပြီးတော့သ
ແລະຍັງຫມွေຫນີບີສະນັ້ນຍັງຢາດາຊິແມ່ນເນາະປີບີສະນັ້ນຊິແນ່ນເນາະຍຸກທີ່ຈောက်ກະລີ້ໂອນັ້ນແຖ່ໄລແມ່ຍຸກທີ່ໃສ່ບໍເນາະຍຸກທີ່ໃສ່ແຖ່ດາຍາຍຍາຍປີໂຕແຖ່ລຸຊິແລະຢາບາອັນແລະສະນັ້ນເນາະປູປີໂຕສັດແຕ່ຢາດາຢາແມ່ອະຄູວ່າເນາະຍຸກທີ່ຈောက်ກະບົວຫນີປີໂຕແບ່ບິລູແບ່ນັ້ນລີ້ຜູ່ໄລດາ ဆိုတော့သူ့ရဲ့ဒီယူတီကြောက်ကအနှံ့အမွှေးပေါ့နော်မွှေးတဲ့အနှံ့ကိုပါရှိပါပါကြည့်အခုဆိုလို့ရှိရင်တော့ရန်ရတာရှိတယ်တတ်တတ်လို့ပဲပြစမ်းဆိုင်ဟင်းတစ်ခွက်ကိုရပါပြီနော်ရတာလည်းရှိတယ်စားလို့လည်းအရန်ကိုကောင်းတယ်နော်ဒီဟင်းချက်နီလေးတွေကိုကြည့်စုပေးနေတဲ့အတွက်ငွေချင်းကြီးအားလုံးကိုကျေးဇူးတင်ပါတယ် ကျမရဲ့ page လေးကိုလည်း like and share လုပ်ပေးပါဦးနော်ပတ်စဉ်ပတ်တိုင်းမြင်ကျမလည်းကြိုးစားပြီးတော့ချက်ပြပေးသွားပါမယ်ကြည့်ရှုပြီးတော့အပေးပါဦးနော်ကျမရဲ့ gobai website ဖြစ်တဲ့ chosu.com ကိုလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်